ိုးရှိရှိတုန်းကတာယာလှပတဲ့ရွာလေးတစ်ရွာမှာတရိษံတွေအများကြီးမွေးထားတဲ့လယ်သမားကြီးတဦးရှိတဲ့လယ်သမားကြီးကနေတိုင်းသူတရိษံလေးတွေကိုမုံတွေကျွေးပွေ့ဖက်ပြီးအရန်ချစ်တာကဲတော်မီရီမင်းကအရန်လိမ်မာတာပဲရော့မုံစားဦးလို့ဆိုပြီးခွေးကလေးကိုချော့တယ်ကြောင်ကလေးမျိုးကိုလည်းနွားနို့တိုက်တယ်မြင်းကြီးပီတာကိုလည်းချီးမွမ်းတယ်ဒါပေမဲ့တနာစရာကောင်းတဲ့မြည်လေးတင်ကီနာရောက်လာရင်တော့လယ်သမားကြီးရဲ့လေတံကပြောင်းသွားရောဟဲ့ကောင်တင်ကီမြန်လုံဆန်းဒီအိတ်တွေကသူ့အလိုလိုပါလာမှာမဟုတ်ဘူးတင်ကီဟာအပင်ပန်းဆုံးအလုပ်လုပ်ရပေမဲ့ဘသူစီကမှကျင်နာတဲ့စကားတခွန်းမကြားရဘူးတခြားတရိษံတွေကလည်းဟဲ့တင်ကီနေကတော့အထန်းထန်းရင်းတည်တော့မှာပဲဆိုပြီးဝိုင်းလောင်ကြတာပေါ့တင်ကီလေးဟာအရန်ဝမ်းနေပြီးငါ့ကိုလည်းခွေးကလေးတော်မီလိုတစ်ခါတော့ပဲဖြစ်ဖြစ်ချစ်ချစ်ခင်ခင်ကြည့်ပေးကြပါစေလားလို့ဆုတောင်းနေမိတယ်တနေ့တော့တင်ကီဟာအလောင်ခံရတာတွေကိုမခံနိုင်တော့ပဲတောအုပ်ထဲကိုထွက်လာခဲ့တယ်အဲ့ဒီမှာထူးဆန်းတာတစ်ခုသွားတွေ့တယ်အပင်အောက်မှာလွှင့်ပစ်ထားတဲ့ချင်းသေးသားရေခွန်ကြီးတစ်ခုပေါ့ဝါဒါကြီးကခန့်ညားလိုက်တာငါသာဒါကြီးကိုဝတ်ထားရင်ချင်းသေးကြီးလိုဖြစ်သွားမှာပဲလို့တွေးပြီးတင်ကီဟာချင်းသေးရေကိုခြုံလိုက်တယ်ရေကန်ထဲမှာကိုပြန်ကြည့်တော့ဟဲ့ငါချင်းသေးအစ်စ်နဲ့တူနေပြီလို့ဝမ်းသာသွားတယ်တောထဲကတရိษံတွေကတင်ကီကိုတွေ့တော့ဟဲ့ချင်းသေးကြီးပြန်လာပြီတောဘရင်ကြီးလာနေပြီဆိုပြီးကြောက်လန့်တုန်လှုပ်ပြီးဥညွတ်ကြတာပေါ့တင်ကီလည်းငါ့ကိုအားလုံးကကြောက်ကြပြီးလေးစားကြပြီးဆိုပြီးကျေနပ်နေတာပေါ့တရိษံတွေကသူတို့ရဲ့ဘရင်တစ်အတွက်တောရင်းဂီတဖျော်ဖြေပွဲကြီးတစ်ခုကျင်းပပေးတယ်တင်ကီကတော့ကြောက်ဆောင်ကြီးပေါ်မှာဟန်ကိုဖို့ထိုင်နေတာပေါ့အဲ့ဒီအချိန်မှာတရိษံတွေကအရှင်မင်းကြီးကျွန်တော်တို့ကိုတော်ဝင်တချင်းတစ်ပုတ်လောက်ဆိုပြပါဦးမလို့တောင်းဆိုပါလေရောတင်ကီဟာညင်းမရတော့တာနဲ့လေချောင်းကိုရှင်းလိုက်တယ်ချင်းသေးလိုဟိမ့်လိုက်မယ်လို့တွေးပြီးអော်လိုက်တာအီဟိုတဲ့တောအုပ်တစ်ခုလုံးတိတ်ဆိတ်သွားတယ်ပြီးတော့ဟာဒါမြည်တန်ကြီးပဲငါတို့ကိုလိန်ထားတာပဲလို့အားလုံးကអော်ကြပြီးတင်ကီစီပြေးလာကြတယ်တင်ကီကြောက်လန့်တကြားထပြေးတော့ခြုံထားတဲ့ချင်းသေးရေကပြုတ်ကျသွားပါလေရောတင်ကီဟာမျက်ရည်တွေကျပြီးဝင်ခံလိုက်တယ်ကျွန်တော်တောင်းပန်ပါတယ်ကျွန်တော်ကိုလေတော့မှဘယ်သူမှလေးစားမှုမပေးကြလို့အတိမတ်ပြုတ်ခံခြင်းလို့အခုလိုလုပ်ခဲ့တာပါတဲ့ဒါကိုကြားတော့တရိษံတွေကစာနာသွားကြတယ်အော်တင်ကီရဲ့မင်းဟာတကယ်တော့အလုပ်ကြိုးစားပြီးစိတ်ရင်းကောင်းတဲ့သူပါချင်းသေးရေခြုံစရာမလိုပါဘူးမင်းကမြေးလေးတစ်ကောင်အနေနဲ့တင်တန်ဖိုးရှိပါတယ်လို့အားပေးကြတယ်တင်ကီဟာလေတော့ကိုပြန်လာခဲ့တယ်လယ်သမားကြီးနဲ့တခြားတရိษံတွေကလည်းတင်ကီမရှိတော့မှသူ့ရဲ့အလုပ်ကြိုးစားမှုကိုသတိရပြီးစိတ်မကောင်းဖြစ်နေကြတာတင်ကီပြန်ရောက်လာတော့အားလုံးကဝမ်းသာအားရကြိုဆိုကြပြီးအရင်လိုမနှိမ်တော့ပဲချစ်ချစ်ခင်ခင်နေထိုင်သွားကြပါတော့တယ်ကွယ်